ကျေးဇူးတော်ရှင်ဧကမဟာပဏိတမုဂုတ်ဆရာတော်ဖျားကြီးအမရပူရမြို့မင်္ဂလာရိတ်တာဓမ္မယုံကြည်ပေါ်တွင်29ရက်12လ60ခုနှစ်၌ဟောကြားဆုံးမတော်မူသောရှင်ဏ္ဍာကဘိက္ခုနီမ900အားတရားပေးပုံတရားတော်ဒီသန္ဓေကိုရှုစွာသိအောင်တရားဓမ္မတွေမှတ်ထားရအောင်နော်ဘုရားတဲ့ခွန်ကြီးစိတ်ထဲမှာဘယ်လိုထားသလဲလို့မေးလို့ရှိရင်ဘုရားသခင်ကိုရုဏာကြီးကဒီလိုထားမှကောင်းတယ်ဆိုတဲ့အတိုင်းခွန်ကြီးများလည်းထားရနော်ရှုစွာတရားနာကြရင်ကောင်းတယ်ဆိုတဲ့မေတ္တာကိုရှုစွာထားရဘုရားအားလုံးကတရားဓမ္မတွေတရားနာကြရင်ကောင်းမယ်လို့ဆိုတဲ့တရားနာနိုင်ကြပါစေဆိုတော့မေတ္တာကိုရှိဥ်စွာဆရာနာပြီးပြီရှားမဲ့နိုင်တရားဘုန်းကြီးကသိကြပါစေဟောတဲ့တိုင်သိကြပါစေဆိုတာကိုလည်းဒုတိယတစ်ခါမေတ္တာထားပါစေနောက်3နံပါတ်ကသိတဲ့တိုင်ကျင့်သင်ကြပါစေဆိုတော့3နံပါတ်လည်းထားရတယ်သတ္တရားတဲ့ဘုန်းကြီးတို့ဟိဖရာခင်ကိုရမေကြီးကထုံတန်ဟေးဒီစိတ်သုံးပါးထားပါလို့သေသေချာချာမှားချာနော်တင်းနံပါတ်ကတရားနာနိုင်ကြပါစေကြံ့မှာဒီတရားနာနိုင်ကြပါစေဆိုတာမေတ္တာထားရမယ်နှစ်နံပါတ်ကနာပြီးနားတဲ့တရားသိကြပါစေဆိုတာနှစ်နံပါတ်ထားရမယ်သုံးနံပါတ်ကသိတဲ့အတိုင်းပြည့်နိုင်ကြပါစေဆိုတဲ့စိတ်ထားနဲ့ဟောရမယ်။ဒီသုံးပါးနဲ့ညီညွတ်လို့ဟောလို့ရှိရင်ဖြင့်ဒကာကျွယ်ဥလဘူးတို့ကောင်းတော်ဟောခြင်းပဲ။ဟုတ်ပါပါ။ gain သိကြပြီမဟုတ်လားဒကာဓမ္မတို့။သိကြပါပါ။တရားနာနိုင်ပါစေဆိုတော့မေတ္တာပါသွား။ဟုတ်ပါပါ။ကျန်ကျန်မာမာချမ်းချမ်းသာသာရှိမှသာလင်လက်ကိုယ်စိတ်ဖျားကျမ်းမာချမ်းသာမှသာလင်လေတရားလာပြီးနာနိုင်ကြတော့တရားနာနိုင်ပါစေဆိုတဲ့မေတ္တာပြီးဆရာသမိုင်းမေတ္တာလို့ဖတ်ပါနာရတဲ့သိပါစေဆိုတဲ့စိတ်ထားရပါဆရာသမိုင်းမေတ္တာပဲသိတဲ့တိုင်ကျင့်နိုင်ကြပါစေဆိုတာရောမေတ္တာသုံးရထားပြီးခွင့်မြားတရားဓမ္မတွေရှင်းမြောက်နေတယ်လို့ဆိုတာသေချာမှတ်ပါနော်ကဲဒါရင်ပြောကြစို့တဲ့တရားဓမ္မတို့စိတ်ထားလေးဟာငါဒီတရားအထုတ်လို့ရှင်းဖြင့်အပေလေးပါမကြရဲသောတာပန်တည်အောင်ဖြင့်နာလဲနာမယ်အားလဲအထုတ်မယ်ဆိုတဲ့စိတ်ကိုလဲမွေးရမယ်ငါဒီတဲ့ကိုပြီးဒီကငါဒီနာလဲနာမယ်အားလဲအထုတ်မယ်တခရကံတည်အောင်ဟဲ့ဆိုပြီးဒီကလာစိတ်ထားရှိပြန်လဲကောင်းတာပဲဟာငါနာလဲနာမယ်တည်အောင်လဲလို့မယ်ကျိုးလဲကျိုးစားမယ်အနာကံဖြစ်အောင်ငါဖြင့်တရားကိုနာပြီးမှတ်ပြီးကြိုးစားမယ်ဆိုရင်လည်းပိုကောင်းတာ။မှန်ပါဗျာ။ငါပြန်ဒီဘုရားပဲခန္ဓာစသိမ့်ငြိမ်းအောင်လို့နောက်ဒုက္ခတွေပဲခါကာလမှာဆက်သွယ်မရှိအောင်ကြိုးစားပြီးဒီကရနာပြီးမှတ်ပြီးကျင့်မာတော့မယ်ဆိုရဲကောင်းတာ။မှန်ပါဗျာ။အဲ့တော့ဒီစိတ်ထားဟာ၄ခုမရှိဘူးလား။မှန်ပါဗျာ။အဲ၄ခုရှိတဲ့နေ့ကဘုန်းကြီးတို့ဓမ္မတွေကအမြင့်ဆုံးကိုသားလို့ရှင်သာကောင်း။မှန်ပါဗျာ။ဘာဖြစ်လို့တော့ဆိုတော့သံဃာတော်ကိဉ္နာမကမ္မနာတိသတိသံဃာတော်သံဃာရှိသောပုဂ္ဂိုလ်ကကိဉ္နာမကမ္မပဲမြည်ရှိတယ်မှုကိုနာတိသတိမပြည့်ပဲရှိရမည်လို့ကိုယ်သံဃာအလိုက်ကိုပြီးကြတာအောက်တန်းမှန်အောက်တန်းမပြီးဘူးအလယ်တန်းမှန်အာထက်ဆုံးတန်းမှန်လဲအဲ့ဒါဝိရုဒ္ဓတိသာရကတွင်လည်းရှိပြီနော်ဒါကြောင့်အောက်တန်းကိုဖြင့်ဘုန်းကြီးတို့ဒကာဓမ္မတွေကဗေလေးပါဒကပိတ်တော်ပါပြီဆိုတဲ့စိတ်ကလေးကိုဖြင့်မထားပါနဲ့ခန္ဓာစသိငြိမ်းရာဖြစ်တဲ့ဆက်မဲ့ကိုသာကြိုးစားပြီးကြလားမရရအောင်ကြိုးစားမယ်ဆိုတဲ့စိတ်ထားနဲ့နာကြပါအောက်တန်းမထားပါနဲ့လို့ဘုရားကဟောလိုက်တယ်နော်အဲဒါဖြင့်ဒကာဓမ္မတို့
တရားဟောကြပါစို့လို့ဆိုတော့တရားဟောတဲ့ဤမှာဖြင့်တဲ့ဣဒ္ဓဂေါရမီဆိုတဲ့ဘာဝဇာဝတိဂေါရမီဆိုတဲ့ဓမ္မကြီးရှိသူသားကရှင်နန္ဒာဆိုတဲ့ဆရာသနာပရကလျာဏီနဲ့လက်ထပ်မဲ့ဆဲဆဲမှာရမ်းဖြစ်သွားတယ်မဟုတ်လားအဲသူကပြင်ဒကာဓမ္မတို့တရားဟောမှာဥပမာဥပမေးရနဲ့အမနာမပြောတတ်လွန်းလို့ဒကာဓမ္မတို့တရားဟောမှာအမနာနာမည်ကြီးတယ်ဘုရားလက်ထက်ကနော်မှန်ပါဗျာအဲ့ဒီတရားကိုမနေ့ကလည်းနည်းနည်းစခဲ့ဒါကြောင့်ယနေ့သူ့ကိုကိုထုမထုတ်ခဲနဲ့ဒကာဓမ္မတွေနားရမှုရှင်းထားပြီးဒကာလာရှင်းနန္ဒကပြေးတဲ့ဥပမာလေးဒဂါရမတို့မှတ်စမ်းပါဆိုတာအလုံးလုံးပုံနဲ့ကွာပြတယ်နော်ဒဂါရမတို့ခန္ဓာကိုယ်ထဲမှာပြင်မဲ့ကနေကြည့်ရတဲ့အစင်းရှိနော်ပြင်မဲ့မှာကြည့်လိုက်လို့ရှိရင်ကိုယ်အစင်းကညိုတယ်ဖြူတယ်ဆိုတာမသိကြဘူးအဲအဲ့ဒါယူပါယုံလို့ခေါ်ပါတယ်ကိုယ်တန်သတ္တယုံလို့ခေါ်တယ်ကိုယ်နံလေးတွေကချွေတန်တို့အပုံတန်တို့အညင်းနံတို့ဒါတွေကကံတရုံလို့ခေါ်တယ်ကိုယ်ခန္ဓာကိုယ်ရဲ့ကြည့်ပါနံတယ်မငံမှုဆိုတာခန္ဓာကိုယ်ရောမှလည်းရတာဆိုတာရှိပါတယ်ဆွေးထက်တဲ့ကံကုန်ကြည့်ရှားနဲ့ရဲ့ကြည့်နန်းလာအဲရတာနဲ့ရှိတာကိုယ်ခန္ဓာကိုယ်စမ်းကြည့်တော့အင်းပြော့တယ်မာတယ်ဆိုတာဘယ်တော့ကဖွတ်တတ်ပါ့ရဲ့နော်ပြီးတော့တွေးပြီးမှရတဲ့အာယုန်ကအတွင်းရှိတဲ့တွေးပြီးမှရတဲ့အာယုန်တွေကတော့ဓမ္မယုံပေါ့အာယုံကဘယ်နှပါးရှိပါ့6ပါးခန္ဓာကိုယ်ထဲမှာအာယုံ6ပါးရှိဒီခန္ဓာကိုယ်ထဲမှာဒါပြင်မက်ကနေတော့ကြောင့်ပြင်မက်ကအာယတနာလို့မှတ်လိုက်ဆန်းပါပါရှင်ဏ္ဍကဟောဖို့နော်အတွဲမှာတော့ဒကာဓမ္မတို့မျက်လုံးဆိုတဲ့အကြည့်ဓာတ်ရှိနားဆိုတဲ့အကြည့်ဓာတ်ကောနားနဲ့အတန်နဲ့တွဲရမှာဘူးအဲနှာခေါင်းနဲ့အနံ့နဲ့တွဲရမှာနှာခေါင်းရှိတဲ့ရုပ်လျာကြည်ဓာတ်ယုတ်ကိုအကြည်ဓာတ်ယုတ်ဖရရအကြည်ယုတ်နင်အတွင်းကလည်းဘယ်နှခုပါလဲအဲ့ဒါဒကာရမတွေခန္ဓာမှာတဲ့အတွင်းပြင်ပေါင်းလိုက်ရင်ဒါယောက်ျားဆိုလဲဟုတ်တာမိန်းမဆိုလဲဟုတ်တာကလေးဆိုလဲဟုတ်တာဩဒီဥစ္စာခွဲလိုက်ကြလဲနှချမ်းကွဲသွားသူ့လိုက်ကြလဲယောက်ျားမိန်းမဖြစ်သွားအဲ့ဒီနှစ်ခုကိုဒကာဓမ္မတွေကဘယ်နဲ့ဖြစ်နေတုံးလို့မေးတဲ့အခါကြားလို့ရှိရင်ဖြင့်တဲ့ဒီအားလည်းငါဟာပဲညာအရှင်းဟာလည်းငါပဲငါကိုငါဟာပဲလို့မထင်ကြဘူးမထင်ပါဘူးညာလုံးရုပ်ကလေးရောမထင်ပါဘူးအဲဒီကြားထဲမှာတဏှာလေးကအကုန်ဆက်သွဲ့ပြီးတဏှာကကြားထဲမှာဒကာဓမ္မတွေရှိရတယ်အကုန်ဆက်သွဲ့ပြီးတဏှာမဆက်သွဲ့ဘူးအေးဒီမျက်လုံးနဲ့အရှင်းနဲ့လည်းတွေ့အောင်ဆက်သွဲ့ပေးတာပဲသူကဆက်သွဲ့ပေးတော့သိပြီတဲ့တော့ဩပြင်မက်ကအရှင်းအစရှိရင်းနဲ့အတွင်းကစကုသောတာဂန္ဓဇေဝကာယမနဟရိယဝတ္ထုစရှိရင်းနဲ့ဆက်သွဲ့ပြီးသေးတာကတော့ဒီဘက်နဲ့ဟိုဘက်နဲ့မကွဲပြားရအောင်ဆက်သွဲ့ပေးတာကတော့ဖြင့်တဏှာပဲလို့မဆိုလိုက်ဘူးကောင်းပြီဒါဖြင့်ဒီတဏှာကိုလည်းပြီးတော့ဘုန်းကြီးတို့ဓမ္မတွေတဏှာနိရောဓနိဗ္ဗာန်ဆိုတဲ့အတိုင်းတဏှာမချုပ်တွေ့နိဗ္ဗာန်မရပြီဘူးဆိုတဲ့အိဗယ်လည်းရှင်းလင်းထားကြတာပေါ့တဏှာမချုပ်တွေ့နိဗ္ဗာန်မရနိုင်ဘူးဆိုတာလေးမှတ်ထားတော့ကောင်းပြီတဲ့ဒီတဏှာကိုဘာလုပ်ရမလဲလို့မေးဖို့လို့လားအင်းဒီတဏှာကအတွင်းနဲ့ပြင်ဆက်ဆက်ဒီတဏှာကဘာလောက်ထားပါလဲအတွင်းနဲ့ပြင်ဆက်ဆက်တာပြင်ဘက်ခန္ဓာနဲ့အတွင်းခန္ဓာနဲ့ဘယ်နဲ့နေကြဆက်ဆက်ပြီးဒီကံကထားလိုက်တော့ဩတတနိဗ္ဗာန်မရတာဒီအတွင်းကြောင့်လည်းမဟုတ်ဘူးပြင်ကြောင့်လည်းမဟုတ်ဘူးသူဆက်ဆက်ကြတာနဲ့သူကတဏှာရေကားလို့ဆိုလို့ရှိရင်သမုဒယသစ္စာဘာဘွားလက္ခဏာသမုဒယသစ္စာဆိုတဲ့အတိုင်းသစ္စာမှလေသင်ရတဲ့ကဟူသမ ्या ဤစွဲ့ရဲ့ဖြစ်ကြောင်းမကောင်းသောလက္ခဏာရှိသူသာရှိနေလို့ရှိရင်သင်ရလက်စွဲ့ဟူသမ ्या ဤစွဲ့ရဲ့ဖြစ်ကြောင်းမကောင်းသောလက္ခဏာရှိဒီတရားလေးပေါ်လာလို့ရှိရင်သင်ရလက်စွဲ့မပြတ်ရအောင်သူလုပ်တော့မှာနော်
ဒီတရားလေးလာလည်းဆင်းရဲလည်းဆရာမပြတ်ရအောင်တခါတည်းဒီခန္ဓာနဲ့မခွဲရအောင်ဒီခန္ဓာဒုက္ခသစ္စာကြီးနဲ့ဒီဘက်ကဒုက္ခသစ္စာဒီဘက်ကဒုက္ခသစ္စာနဲ့မခွဲရအောင်သူကဆက်တော်သေးတယ်မှန်ပါဗျာသဘောပါရဲ့မှန်ပါဗျာကောင်းပြီဘာဘွားလက္ခဏာသမုဒယသစ္စာအနုပ္ပစေရကရဏနာပရိဘောရပစ္စုပ္ပဒနာဒဂရမတွေကိုဒီခန္ဓာကြီးကထွက်သွားမှာဒီခန္ဓာဝန်ဒုက္ခသစ္စာကြီးကလွတ်သွားမှာသူကအမှန်တန်ဆိုရဲ့မှန်ပါဗျာသင်ဒုက္ခဟူသမျှတို့နဲ့မကြွရအောင်မလွတ်ရအောင်တားမြစ်ထားတာကလည်းဒီအလယ်မှာဆက်သွယ်ပေးတဲ့သမှုတရားပဲ။မှန်ပါဗျာ။သဘောကျကြ။ဒါဖြင့်ဒီသမှုတရားသစ္စာတဏှာလောဘကိုကျွတ်တို့ဘယ်နဲ့လောက်ရမလဲလို့မေးတဲ့အခါကျတော့ဘုရားဒီဘက်လာမဲ့ဒကာဓမ္မတွေသိတဲ့အတိုင်းနေတိုင်းဟောနေတဲ့ဆရာပေးတဲ့မက်ထားနဲ့ဈေးပြန်ရတယ်မဖြတ်နဲ့သူ့ဖြတ်ရတယ်။မှန်ပါဗျာ။သမှုတရားသစ္စာကိုမင်းပြင်မဲ့လည်းမခင်နဲ့အတွင်းလဲပြင်းပဲလဲအတွင်းလဲမခင်နဲ့အတွင်းလဲလည်းမဆက်နဲ့ပြင်းမဲလည်းမဆက်နဲ့ဆိုပြီးသူ့ကိုမေတ္တာနဲ့ဖြတ်ပေးရမှာမေတ္တာနဲ့ဖြတ်ပေးတော့အတွင်းခန္ဓာနဲ့ပြင်ခန္ဓာဆက်လို့ရလေရမရလို့ရှိရင်ဖြင့်နဲ့ဒီတနာသေးလို့ပြတ်သွားတာပဲဆိုတော့ဓမ္မတို့အတွင်းခန္ဓာလည်းချုပ်နေပြင်ခန္ဓာလည်းချုပ်နေသူလည်းသေသွားတဲ့အခါကျတော့သမှုရိယသစ္စာလည်းသေဒုက္ခသစ္စာနှစ်ခုကိုအင်းဖြတ်တဲ့မဂ္ဂသစ္စာကျန်ရဲ့ပြီးကြလားဒုက္ခချုပ်တဲ့နိဗ္ဗာန်ကြီးကပေါ်လာသဘောပါကြအင်းဒါပြန်ဒီနေ့တရားမှာဖြင့်ရှင်းတဲ့ကပြောတဲ့ဥပမာကိုပြောရတဲ့အတွက်ခွင့်များကလည်းသင်္ကမင်းလည်းအောင်ဓမ္မတွေကိုပြတဲ့အတွက်သိဝန္တရားကောင်းတဲ့နေရုနည်းမြပဲလို့မင်္ဂလာရှိတဲ့နေပဲလို့မှတ်ရမှာအဲ့ဒီမှာရှင်နန္ဒကအကြောင်းလေးနည်းနည်းစပြစို့ရှင်နန္ဒကကသာဝတိပြည်ရေတွင်ကျောင်းတော်ဘုရားရှင်ကိုရမကြီးသရင်သုံးနေတော့ဒီဘိက္ခုနီမ900မေရမယပြည့်ရခါလာမေရမယဤညမတော့ပေါ့ဗျာအေးသူကဘိက္ခုနီမခေါင်းဆောင်ကြီးလုပ်ပြီးဒီကလာနန္ဒောရေကနေပြီးအကုန်ဘိက္ခုသူနဲ့အတူ900ရေအကုန်ဖွဲ့ခေါင်းရိပ်ပြီးဒီကရတို့ဘိက္ခုနေမလောက်ရအောင်ဆိုဖရာကြီးအမျိုးမျိုးချိန်ချိန်တောင်းပန်ပြီးဒီကရဘိက္ခုနေမမဟာဝဇာတိဂေါရမီလို့ခေါ်ရတာပေါ့ဗျာအဲသူကခေါင်းဆောင်လုပ်ပြီးနန္ဒောရေရှိတဲ့900ရေအကုန်ခေါ်ပြီးဘိက္ခုနေမလုပ်ကဲဘိက္ခုနေမလုပ်တဲ့ဖြစ်တန်းတော့သာထားဘိက္ခုနေမဖြစ်ကြတော့ဖရာသွားလျှောက်ဖရာသူကနှိုးချုပ်တက်ကြည့်ပြီးကြီးလာခဲ့ရတာကိုမဟာဇာတိကောမိကမေရမယခொနည်းရှိသေးသွားတာကိုသူနဲ့ကြီးရင်ရတယ်ဆိုတာကတော့ဒကာဓမ္မတွေကြားဥပါပြီအဲ့ဒါနဲ့ရှင်ဗျာတဲ့ဘိက္ခုနီမတွေအလှည့်ကြတရားဆုံးမကိုရှင်ဗျာအမိန်ပေးကြမှာအောင်ရန်ရောက်ကြတယ်ကိုဒါတော့ဘုရားခင်ကိုရမကြီးကအမိန်ပေးလိုက်တယ်ဒီတော်လားရန်ရောက်ကြတယ်ကွာဘိက္ခုနီမတွေအလှည့်ကြသုံးမရမှာဘဂုဏီမှာကြောင်းသွားပြီးဒီကရတရားနေတိုင်းအလှည့်ကြတရားဟောပေးရမယ်လို့မိန့်ထုတ်လိုက်တော့ဒီပင်ရန်ကြီးအကုန်ဟောကြကျုပ်ကမကျုပ်ဘူးဒီကကျွေကျုပ်ကမကျုပ်ဘာကြောင့်မကျုပ်ပါလဲမတော်လို့ဒီကသစ်တို့ကမေးလို့ရှိရင်ဖြင့်သူတို့တောင်းနေနေတာကရှင်သန္တကကဟောမှသာနဲ့တို့တော့ဖြင့်ကျွတ်တောင်းပါမယ်ရှင်နန္ဒကလည်းတောင်းတာနေပြန်လူတွေဟောတာဒီပြန်တန်ဃာတွေဟောတာရှင်နန္ဒတို့အမျိုးမျိုးဘုံမရှင်သာရိပုတ္တရာရှင်မောဂလန်တို့ဟောမကျေနပ်ပါဘူးရှင်နန္ဒကလည်းတောင်းတာမင်းတို့ရောတောင်းတာကတော့ဘုံနဲ့မေးတယ်ဘောပေါင်းများစွာကသူတို့အပေါင်းဖို့ဖြစ်ခဲ့ကြတယ်ဘောပေါင်းများစွာကအပေါင်းဖို့ဖြစ်ခဲ့ကြတော့ဘုအမှန်တမ်းမှမျောလဲနေဘဝရည်ရက်ကပါလာကြရှင်နန္ဒကကလည်းဒီဘိက္ခုနီမ900ဟာတဲ့ငါကြီးဘောပေါင်းများစွာသံဃာတော်ကကိုယ်လုံးကျွေးမတွေဖြစ်ခဲ့တယ်။ငါထိုင်ပြီးဘိက္ခုနီမတွေငါလည်းကြားလို့တရားဟောလို့ရှင်းပြင်း။ဩဟုတ်သူ့လိုဘိညာဉ်ရတဲ့ပုဂ္ဂိုလ်တွေကဘိက္ခုနီမတွေနဲ့ကုရတိပဲဆက်သွယ်တော့ဘုသံဃာကလည်းဆက်သွယ်ခဲ့ပြီ။အခုလည်းဆက်သွယ်တော့မယ်ကိုလို့သူများမြန်မာသိချက်တယ်။မှန်ပါဗျာ။သူများမြန်မာသိချက်တယ်နဲ့ तू ကသူ့လည်းကြားတဲ့နေကြတယ်ရှင်ယန္နနာသွားပြောရှင်ယန္နနာရင်းညတင်္ဂအထုတ်ရှားလေးရှိနေလို့တခြားသွားပြရည်။တပိတ်ဖို့ဆရာလေးရှိလို့တခြားသွားပြရည်။ဒီလိုကြည့်ပါသူရှောင်းရှောင်းဖယ်ရှောင်းဖယ်လုံး။ဒါနဲ့ဒီနေ့ခဏကြီးကြတော့ဘုရားခင်ကိုရမေကြီးက
ညီတော်ကလည်းဖြင့်ဘိက္ခုနီမတွေလှဲ့ကိုအလှဲ့ကြတယ်ဘယ်လိုတုံးกว่าဗန္ဓရကုံနေဗျာရှင်ရှင်နန္ဒနန္ဒကဤအလှဲ့ပါပဲတို့တော့သူကမဟောခြင်းဘူးမဟောခြင်းဘူးတဲ့ဒါကတော့မဘောအများကြီးတန်ဖျားကဘုလိုမိမ့်မတွေတော့ခဲ့တာဘူးအဲ့ဒီတော့ဖြစ်ပြီးဒီကရဏနေရသူကရှက်ကိုရှက်ကံဖြစ်ပြီးဒီကရဏသူကလည်းနောက်ဘောရည်မြင်တာဟုတ်သူလုံးနောက်ဘောရည်မြင်တဲ့ပုဂ္ဂိုလ်တွေမြင်တဲ့ခုတည်းထိသူဒီရှိကဓမ္မမဖြစ်ဘူးတာတွေနဲ့မပွဲနိုင်သေးတဲ့သဘောမျိုးကိုတွေးတော့မှသူကသိဆိုရင်ဒါနဲ့ပဲဘုရားကဘယ်နန္ဒကခေါ်လိုက်กว่าသူပြီးဘုရားခင်ကောရမေယနန္ဒကခေါ်လိုက်နေပြန်မင်းဘိက္ခုနီမတွေသွားဆုံးမရမယ်တော့အမိန့်တော့မှတ်လိုက်နေပြန်ကြတော့သာဝတိပြည်တဲ့ဆုံးကံပြန်ဆုံးကံသွားဆုံးကံပြန်တဲ့ခါတော့ဘိက္ခုနီမအကြောင်းတွေဝင်တော့ဘိက္ခုနီမတွေကပဲရှင်နန္ဒကလာတယ်ဆိုလို့ရှိရင်သူတို့တော့ရှင်နန္ဒကတရားသာနာရင်ရောတပန်ဒီမှာသူတို့ရင်ပြောနေကြတချို့ကလည်းဗေဒဂန္ဒီမှာတချို့ကနာဂန္ဒီမှာတချို့ကရန္တာဖြစ်မှဆက်တို့ကတော့ဒကာရမလည်းသူ့အကြောင်းနဲ့သူ့ရည်ချက်နဲ့လာတာ ਈ နော်ဒီဒီမှာဘိက္ခုနီမအကြောင်းဝင်ပြီးကာလသရင်သုံးပြီးကာလဘိက္ခုနီမတွေစုလာတဲ့အချိန်မှာဘိက္ခုနီမတို့နာရမဲလို့ရှိရင်လေသင်တို့ကဖြေကြနာရမေးလို့ရှိရင်ဖြေကြဆိုတော့အခုဘုညာဟောတယ်လို့ပြောလေနားလည်ကြရလားလေပါရဲ့ဒါပါတော့ပါဒါပဲရိဘယ်တော့သူပဲရိဘယ်တော့ဖြေကြတယ်လို့နားလည်ကြရလားလို့မေးလို့ရှိရင်နားမလဲမလဲဘူးပြောပါထပ်ပြောဖို့ပါပဲတန်ထပ်ပြီးမေးပါအဆက်ရှိနေတဲ့ဘိက္ခုနီမတွေကိုပြောလိုက်ဆိုလိုက်ဆိုတော့ဘိက္ခုနီမတွေကဒီတွေကသူတို့စိတ်ထဲမှာကျေသွမင်းထပ်ဒီဒီသောမနာကတွေဖြစ်ပြီးဒီပြန်ကိုယ်တော်လေဒီလိုဖိတ်ကြတာမဟုတ်ဘူးဒီကိုယ်တော်ကတော့ဖိတ်ကြတာပဲဒါကြောင့်တို့မျောလင့်နေတဲ့အတိုင်းတို့တော့တတ္တဗန္တိမှာပဲတို့သရဂံတို့နာဂံတို့ယန္တာဒီဖြစ်ကြမှာပဲဆိုတဲ့စိတ်ထားတွေကအမှန်စိတ်ထဲမှာရှင်ပြတယ်အဲ့ဒီရှင်ပြနေတဲ့အချိန်ကြတော့မှယံဘုနဲ့ရှင်သန္ဓကကတရားထဟောဘိက္ခုနီမတို့နွားကမရှိသေးနွားတွေကောင်ရှိတယ်ကွာအဲ့ဒီနွားတွေကောင်ကိုလေအရေးကြီးလို့ကျင်းလို့ရှိရင်ဖြင့်မဲ့နွားဖြစ်တဲ့သာလီသားနဲ့အရေးနဲ့သားနဲ့ကြာအရေးကိုလည်းခွာရတော့မယ်အသားနဲ့အရေးလည်းကွဲအောင်လုပ်ရမယ်မလုပ်ရဘူးအဲ့ဒီတော့ဒီသက္ကုသောတာကန္နာဇေဝကာယမနဝတ္ထုတို့က၆ခုတို့အစ္ဆရိကယရဏတွေကနွားကောင်မြင့်တယ်အလယ်မှာဆော့အလယ်မှာညှိတွင်နေတာတွေကတဏှာနဲ့တူတယ်ကွာကြောစိတ်ကြောမွားတွေကဘာနဲ့တူအဲ့ဒါကိုကွာတဲ့ခေါင်းကသာလီရာနဲ့ဒီကြောလေးတွေဖြတ်လိုက်တဲ့အခါကျတော့ရှိရင်တဲ့ဒကာဓမ္မတို့သိတဲ့အတိုင်းနွားကောင်မို့ဖြစ်နိုင်ကြမြင်သေးရဲ့အဲ့ဒီလိုပဲတဲ့သင်တို့ဒီကားလို့ရှိရင်တရားထုတ်တဲ့အခါကျလို့ရှိရင်ဒီမက်ကြီးဟူသောဘုရင်မက္ကင်ဤဟူသောတရားတွေနဲ့ဒီကြောသေးကြောမှနဲ့ဆက်နေတဲ့တဏှာကိုသင်တို့ဖြတ်ရတယ်မှန်ပါဗျာဘာကြသင်တို့ဖြတ်ရတယ်မှဖြတ်လိုက်တဲ့အခါသင်တို့သောတာပန်ဒီနိုင်ငံကရာဒီနိုင်ငံနာဂံဒီနိုင်ငံရန်သာဖြစ်နိုင်တယ်ဆိုတော့ကိုဖြတ်တဲ့ဖြားအရှိသလောက်တော့ဖြစ်ကြရမှာပေါ့ဗျာမှန်ပါဗျာဖြားအရှိသလောက်ဖြစ်ရမှာပဲဆိုတော့အမှန်တေးကြတယ်လို့ဟောတော့ဒါရဲ့ဗျာတဲ့ဒီလိုဘယ်လိုရှုပြီးဘယ်လိုလောက်ရမှာတော့မေးလိုက်နော်ဟောဒီအဆင်းတွေ့ပြန်လို့ရှင်ရှင်နဲ့အဆင်းအနိစ္စလားနိစ္စလားမေးမနဲ့ဖြေကြမလဲအနိစ္စဖြစ်တဲ့တရားဒုက္ခလားဒုက္ခလားလို့မေးလိုက်ဒုက္ခပါဘုရားအဲ့ဒီအနိစ္စဒုက္ခဖြစ်တဲ့တရားငါ့ကိုငါ့နောက်သာလို့ဆိုနေဒုက္ခပါဘုရားအဲ့ဒါအနတ္တပြဒုက္ခပါအနတ္တပြတို့ဒီပဲတဲ့ဒီဘက်ကမျိုးလုံးကိုလဲအနိစ္စလားအနိစ္စလားလို့ရှုကြဘာဆိုကြပါ့မလဲအဲ့ဒီအနိစ္စဖြစ်တဲ့တရားဒုက္ခလားဒုက္ခလားလို့မေးလိုက်ဒုက္ခပါဗျာဒုက္ခရောက်ဖြစ်ပြက်ကိုဗျာအဲ့ဒီဒုက္ခဖြစ်တဲ့တရားကိုငါ့ကိုငါငါ့ဥစ္စာလို့စွဲနေမစွဲနိုင်ငါ့ကိုမဟုတ်ငါ့မဟုတ်ငါ့ဥစ္စာမဟုတ်ဆိုတဲ့အနတ္တပဲအဲနင်တို့ဒီဘက်ကိုလည်းဖြစ်ပြက်ရှုဒီဘက်ကိုလည်းဖြစ်ပြက်ရှုဒီဘက်ဖြစ်ပြက်ရှုလိုက်တဲ့အခါဒီဘက်ကတွေကချုပ်ပြောင်းသွားပြီဟုတ်ပါဘူးထုတ်ပြောင်းပြီးဒီကံလာသွားတော့ဟိုးတဲ့
ဒဂရမတို့တရားတွေတရားတွေဖြစ်ပြရှုနေတော့ဒီတဏှာကိုဒီညာကဖြတ်နေတာသူ့ဟာသူတွဲနေတာဟိုဘက်ကတခြားအစ္ဆတိကာယရဏကတခြားဗိဓာယရဏကတခြားရဲ့လို့သေသေးချာသိသိရှုနေတဲ့အချိန်မှာတဲ့ဘဝရဲ့နှိစ္စတွေဖြစ်သွားတော့သူကဒီဘက်နှိစ္စနဲ့လည်းဆက်တော့ပြတ်ဒီဘက်အိဋ္ဌာနဲ့အဲဘယ်နဲ့ကြောင့်ပြတ်သွားပါလိမ့်မလို့မေးတဲ့ခါကျရင်ဟောဒီမက်နဲ့ရှုနေလို့မက်နဲ့သူ့ကိုဖြတ်တာရှုတော့သူ့ရှုတာပဲပြတ်တော့သူ့ကပြတ်ရှုတော့ရှင်အတွင်းအာရဏပြင်အာရဏတွေရှုတာပါပဲပြတ်တော့အလယ်မှာဆက်သွယ်ထားတဲ့ကြောသေးကြောမနဲ့တူတဲ့တဏှာကပြတ်သွားသဘောကျအဲ့ဒီလိုသင်တို့ဒီကားလို့ဆိုရင်ရှုကြမယ်ဆိုလို့ရှိရင်ဖြင့်တဲ့ထိုက်ပြန်တဲ့သောတာပန်တရားကံနာကံဆက်ရှိသူတို့တည်မှုဖြစ်နေပါဘူး။ဒါဖြင့်မကင်ဘူးရှင်ကိုပွားတာဒီဒီကဖြစ်ပြပွားရတယ်တဏှာသေးတယ်ဆိုတာရိပ်မိကြ။မရှိပါဘူး။ဒီကဖြစ်ပြဆိုတော့ဒီကအထည်ရှိသေးရဲ့။မရှိပါဘူး။မရှိတော့တဏှာဒီဘက်ညှိလို့ရသေးရဲ့။မရှိပါဘူး။ဒီဘက်ကဖြစ်ပြလို့ဆိုတော့လည်းမရှိတဲ့တရားဖြစ်နေတော့ဒီတဏှာကငကွာဆက်ထားတာဆက်လို့ရသေးရဲ့။မရှိပါဘူး။ဆက်လို့မရတော့တဏှာဆိုတာဆက်ကြွေရမှနေနိုင်တာ။မရှိပါဘူး။ဆက်ွယ်ရမှနေနေတဲ့တရားမဆက်ွယ်ပဲနဲ့ချုပ်သွားမဆက်ွယ်တော့ချုပ်သွားဒါကြောင့်ဒကာဓမ္မတွေကမှတ်ကြရကဩအနိစ္စရှိတာနဲ့တဏှာသေးတယ်အဲရုပ်တွေအနိစ္စရှိတာနဲ့တဏှာသေးတယ်နာမ်တွေအနိစ္စရှိတာနဲ့တဏှာသေးတယ်ဆိုတာဒကာဓမ္မတွေသူဆက်ွယ်တဲ့တရားဖြတ်တယ်သဘောပါကြအင်းဘာလို့ဖြတ်ပါလိမ့်ညာဒါကြောင့်ခင်ဗျားတို့ဝေဒနာကြိုက်ရင်ဝေဒနာရှုရုပ်တွေကြိုက်ရင်လည်းရှုရမှာပဲစိတ်ကြိုက်ရင်လည်းရှုတာရှုပါတယ်ဒီဘက်မနာရဏတစ်ခုရှုမယ်ဆိုတော့ရှုတယ်ရှုပါသဘောကျရှုလိုက်လို့ရှင်ပြင်မနာရဏရှုတယ်သူနဲ့ဆက်တွယ်နေတဲ့ဒကာဓမ္မတို့အာယုံနဲ့ကွဲကုန်ဒီစိတ်ကြလားသိစဆိုတော့ဒနာပဲသွားတွယ်မသိမှမရှိပါနဲ့စိတ်အာယုံမရှိပါဘူးမရှိတော့အဲ့ဒီအာယုံကလေးအနိစ္စရောက်သွားတာဒနာပဲသွားတွယ်မယ်ဒါပြန်ဘုန်းကြီးတို့ကဓမ္မတွေယနေ့ဆရာဘုန်းကြီးကရှင်းရှင်းလင်းလင်းပြောတာတခုခုရှုရင်ဒနာတွေသူ့လိုလိုသေးတယ်ညှိနေတဲ့အခြေကိုဖြတ်လိုက်တဲ့ဖြင့်ဒနာတွေကလေဆိုလို့ရှိရင်သူဒီနေရာနေနေလေးရသူကနှစ်ဖက်တွဲမှနေနေတာဟုတ်ပြီအတွင်းနဲ့ပြင်းနဲ့တွဲစပ်ပြီးနေရမှဒီဒနာကနေနေတာအဲ့တော့အတွင်းကိုလည်းရှုလိုက်အပြင်ကိုလည်းရှုလိုက်အဲရှုကျင်တာရှုလိုက်ပရိပ္ပံ၄ပါးတစ်ပါးပါရှုလိုက်ထို့ကဲ့သို့ရှုလိုက်တဲ့အခါကျလို့ရှင်ဖြင့်ဘုန်းကြီးတို့ဒကာဓမ္မတွေဒနာတွဲရရှိသေးရဲ့ဒါဖြင့်ဖြစ်ပြည့်ရှုတာနဲ့တဏှာသေးတယ်ဖြစ်ပြည့်ရှုတာနဲ့ဒိဋ္ဌိသေးတယ်သဘောကျဒကာသစ်ပါရဲ့သေရပါပဲမသေးပါနဲ့ဆိုလို့ဘာကြောင့်မရပါနဲ့တွေ့ရမရှိတော့တွေ့ရမရှိတော့နေရရှိသေးရဲ့အဲနေရမရှိတာကိုတဏှာသေးတယ်ခေါ်တာပဲဒါဖြင့်ဘိညေဒဂရမလေးတာဘုန်းကြီးတန်ခါရှင်ပြောတဲ့တရားလည်းမဟုတ်ဘာနဲ့ကနွားပြင်မဲ့အရင်နဲ့အတွင်းကအသားတွေနဲ့ဆက်ွယ်ထားတာကတဏှာရင်းဆိုကြောသေးကြောမှဆက်တယ်အဲ့ဒီဥစ္စာကိုတဲ့ညာနဲ့အင်းအရင်ကိုလည်းခွာထုတ်လိုက်အသားတွေကိုလည်းတပုံထားလိုက်တဲ့အခါကျတော့အကြောသေးကြောမှနဲ့တူတဲ့တဏှာကဖြတ်ပြီးသားဖြစ်သွားသာလိကနဲ့ဖြတ်လိုက်သာလိကာကြီးဘာနဲ့တူပါလိမ့်လို့မေးတော့မှမဲ့နဲ့တူတယ်ကွာဘောရှင်နဲ့တူမကင်းတို့ကုသင်းတို့နဲ့တူပါတယ်လို့ဘုန်းကြီးတရားဓမ္မတွေဆွဲဆွဲမြင်းမြင်းမှတ်လိုက်ကြပါဘာနဲ့တူတော့မကင်းကုသင်းနဲ့တူတယ်ဆိုတာမှတ်လိုက်ပါမကင်းကုသင်းအတူတူပဲနော်ကောင်းပြီဒါဖြင့်ဘုန်းကြီးကဥမာလေးတစ်ခုတရားဓမ္မတွေပြောကျင်တာကဒဂရမတို့ဓာတ်ကိုထောင်းတွေးထားပါဓာတ်ကိုထောင်းတွေးထားညာတော့လေဒဂရမတို့တဏ္ဍာနိုင်တဲ့ဓာတ်ချထားရင်နဲ့တော့ဖြင့်ခொနဲ့ကကြောသေးကြောမွားလေးတွေပြတ်ပါမပြတ်ပါဘူးဗျာဩဘာကြောင့်မပြတ်ပါလဲဒါကတော့မထက်လို့လားလို့မေးတော့ထက်ပါရဲ့လုံးလာပြောကန်နဲ့ကင်ပြီးဒီကလာမပြတ်လို့ရှိရင်မပြတ်ဘူးမပြတ်ပါဘူးဗျာသဘောကျအဲ့ဒါကြောင့်နဲ့ဒဂရမတို့တမဝါယမဆိုတဲ့မက္ခင်လေးကျူးစားပါဘုရား
ဓမ္မသမာဓိဋ္ဌိဆိုတဲ့ဓာတ်ဖြစ်ပါတယ်။မှန်ပါဗျာ။ရှင်းညာ။ရှင်းပါဗျာ။သမာဝါယမဆိုတဲ့မဂ္ဂင်လေးနဲ့ဘုန်းကြီးဒကာရမတွေကဘုန်းကြီးကမဂ္ဂင်ဓာတ်ကိုကင်လိုက်ပြီဆိုမှသမာဝါယမဆိုတဲ့ဝရိယတရားနဲ့မဂ္ဂင်ဓာတ်ကိုတတိသာပိရိကလာဖြတ်လိုက်မယ်ဆိုလို့ရှိရင်ကြောလေးကြောမလေးတွေဟာပြတ်ရမှာ။ဒါဖြင့်ဒီတဏှာပြတ်ရမှာ။မပြတ်ပါနဲ့ဆိုလို့မရဘူးဆိုတာသိကြကြဟောဒါဖြင့်တို့ဒီကားလို့ရှင်ဘာလို့နေပါလိမ့်မလို့ဆိုတော့သိပြီချထားရုံနဲ့တချို့တရားတွေမှာဒကာဓမ္မတွေကနားမလဲတော့သိပြီပြီးတာပဲကွာဟာမရဘူးဓာတ်တော်မှဓာတ်တော်မှဒကာဓမ္မတို့သိလို့ထက်နေပြီချထားရင်သူ့လိုလိုပြရိုးထုံးစံဓမ္မရာမရှိပါဘူးဆိုတာသိကြပါလားရှင်းမင်းတို့ဒါဖြင့်ဝရိယရိယလက်နဲ့ကံပြီးတကလားတမာရိတိမဲ့ခင်နဲ့ဖြစ်ပြက်ကိုရှုမှသာရင်တဏှာသေးမှာဝရိယရိယဥသောမဲ့ခင်နဲ့ဒကာဓမ္မတို့တမာရိတိရိယဥသောဓာတ်ကိုကံမှသာရင်ဘယ်နဲ့တဏှာပြမယ်ဖြစ်ပြက်ရှုလိုက်ရင်လေရှင်းကြပါဘောဒါဖြင့်ဓာတ်တော်မှဒီတိုင်းသွေးပြီးချထားရင်ပြတ်တော့တဲ့အလုပ်သူကိုယ်တိုင်မလုပ်နိုင်ဘူးဆိုတာမထင်ရှားဘူးလားအဲ့ဒါကြောင့်ခင်ဗျားတို့မဂ္ဂင်၅ပါးနဲ့ရှုစမ်းပါမဂ္ဂင်၅ပါးနဲ့ရှုစမ်းပါဆိုတာကဓာရပါနဲ့ဒူဆုံးဆိုတော့သမာဓိဋ္ဌိသမာသင်္ကပ္ပနဲ့ဒူတယ်သမာဓိဋ္ဌိသမာဓိသမာဝရိယတို့ကဒကာရမတွေလက်နဲ့ဒူတယ်အဲ့ဒါဒီမဂ္ဂင်ဒီ၅ပါးကို2ပါးကဓာ3ပါးကလက်ဆိုတော့အဲ့ဒါနဲ့ကံပြီးဖြတ်ရလို့ရှင်ဖြင့်ဘုဘဲ့နဲ့ဒီဘက်ရောเสียရှိသေးရဲ့မရောနိုင်လို့ရှင်ဘာသေးသွားလို့မဆက်မိတာပါလဲမလို့ဆိုတာကိုရိပ်မိအင်းဘာသေးသွားလို့ပါလဲတဏှာရည်ဥသောကြိုးသေးကြောမှနဲ့ဆက်ထားတာလေးကတဏှာရည်ဥသောတရားကဆက်သွယ်ခဲ့မရတော့ရသေးရဲ့အင်းဒီဘက်ကအိဋ္ဌနဲ့ဒီဘက်ကလည်းအိဋ္ဌသိသွားတော့ခင်ဆိုတဲ့ကဏ္ဍကဘယ်ဟာလာသေးခင်ဆိုတဲ့တဏှာကမလာတော့ပြတ်တောက်ပြီးထွက်သွားတယ်ဆိုတာသိကြပါလားသိပါပါဘုရားဒါဖြင့်ဒကာရမတို့ဒီကြောင်းသိတဲ့ဖြင့်ဩဓာတ်နဲ့လက်တဏှာကင်ခုံးမှရမှာပါလားသိပါပါဘုရားဆူတောင်းနေတော့ဖြင့်သိပါပါဘုရားဆူတောင်းနေတော့မရနိုင်ဘူးနော်ဆူတောင်းကဓာတ်လည်းမပါဘူးရလက်လည်းမပါဘူးမဆက်ကြည့်ဖြင့်သိပါပါဘုရားသဘောကျဘာကြီးဖြင့်သိပါပါဘုရားဗဇဖြင့်နေတော့ဗဇနဲ့ဖြတ်လို့ရတော့မရဘူးသိပါပါဘုရားသဘောကျ။အင်းသမာဓိဋ္ဌိသမာသင်္ကပ္ပဋ္ဌိဆိုဓာတ်ကိုကိုင်ပြီ။သမာဓိဋ္ဌိသမာဓိသမာဝရိယသမာဝါယမဆိုတော့ဝရိယရည်ဥသောသမာဓိမဲ့ခင်သုံးပါးနဲ့ကိုင်ပြီးဒီကာလခொနကသမာဓိဋ္ဌိသမာသင်္ကပ္ပဆိုတဲ့ဓာတ်ကိုခမားတို့လုံးလပေယောကနဲ့ဖြတ်ပါလို့ဆိုတော့အနိစ္စကြက်ကြက်ရှုပေး။ဖြစ်ပြက်ကြက်ကြက်ရှုပေးပါ။ခန္ဓာကိုယ်ရဲ့ကြက်ရကိုဖြစ်ပြက်ရှုပေးလိုက်တဲ့အခါကျတဏှာဖြတ်နေတာကမှတ်ပေးဘူး။ဘယ်လိုမှတ်ကြတဏှာပြနေတာသာမှတ်ကြပြီတော့ဒကာရမတို့ဒါဖြင့်အင်းဒီတဏှာပြတဲ့အခါကျတော့တဏှာကသေးသွားတယ်အင်းတဏှာညောတာဆိုတော့ဘယ်နဲ့ဆိုကြဥပါဒနာညောတော့တဏှာညောတာဟောဥပါဒနာမရှိတော့ဘယ်ဘောကဘယ်တွေ့တဲ့ဥပါဒနာရှိသေးလားဥပါဒနာညောတာကာမဘဝညောတော့ကံဘောပဲနေတော့ကံကကုန်သွားကံဘဝနေရတာဇာတိနေရတော့ဆိုတော့နောက်ဘဝလာသေးရဲ့ဇာတိပြိပြိလာနိုင်သေးရဲ့ဩဒါဖြစ်နေတဏှာဖြတ်လိုက်လို့ရှင်ဥပါဒံချုပ်ကံချုပ်လို့ရှင်ဖြင့်ဇာတိကရာမရဏတွေလည်းမချုပ်ပါနဲ့ဆိုလို့ရသေးရဲ့ဟင်းဒါကြောင့်ရှင်သန္ဓကကဟောပေတာပဲဒါကြောင့်ဥမာလေးရောဟောကုန်ရောဘုန်းကြီးတို့ဒီကနေ့ဖြည့်ဆွတ်ပြီးဒီကရပြောလိုက်တဲ့ရှင်နေရောဆိုလို့ရှိရင်အော်တခုခုရှင်ရင်တော့ရရတော့မယ်မှန်ပါဗျာတခုခုရှင်ရင်မှန်ပါဗျာသတိပဋ္ဌာန်၄ပါးတည်းကတဘာဝရှင်ရင်မရမရှိပါဘူးမှန်ပါဗျာအဆက်အသွယ်ကဘယ်နဲ့နေရောတဏှာအဆက်အသွယ်ကသူကဒကာဓမ္မတွေဝေဒနာရှင်ဝေဒနာဆက်သွယ်မယ်စိတ်ရှင်ရင်စိတ်နဲ့သူဆက်သွယ်မှန်ပါဗျာရုပ်ရှင်ရုပ်နဲ့ဆက်သွယ်မယ်ဆိုတာမသေးကြဘူးမှန်ပါဗျာအဲ့ဒါတွေကျွတ်ကအကုန်အိဋ္ဌတွေရှင်လိုက်တော့သူရှုတဲ့ဉာဏ်ကအဲ့ဒီရှုများဆိုလဲပြတ်တာကတဏှာကသွားပြတ်မှန်ပါဗျာရှုတာကတော့ပြင်ဖြစ်ပြက်ရှုတာပဲသိတာကမှန်ပါဗျာသဘောကျရှုတာကတော့ပြင်မှန်ပါဗျာ
ဖြစ်ပြရှုတာပဲတဲ့ဒကာရမတို့သေတာကမှန်ပါဘူး။အဲဘယ်ကြောင့်သေပါလိမ့်မလို့လို့မေးတဲ့အခါကျတော့ကိုတဲ့လူကုတာပဲယောဂပြောက်သွား။မှန်ပါဘူး။လူကုတော့ခုလူကုတာ။သေဓမာကယောက်ျားခေါ်သလားမိန်းမခေါ်သလားတော့ခေါ်ကျင်တဲ့လူကတော့ခေါ်ကြမှာပဲ။ဘုရုသွားကုတယ်လို့သူပြောမှာ။ခင်ဗျားကုခဲ့တာဘယ်လိုလဲ။ဟာယောက်ျားလေးပါဗျာ။မှန်ပါဘူး။မမိန်းမလေးပါဗျာ။ကုသူကုတယ်ကလည်းယောက်ျားမိန်းမပဲ။မှန်ပါဘူး။သေတာကယောဂသဘောကြသေတာကဘာပါလဲရှင်းမင်းတော်ဒီမှာလဲကုတာကတော့ဒါတွေပြမဲ့ဟာတွေအတွင်းဟာတွေဖြစ်ဖြစ်ရှိတာသေတာကယောဂနဲ့ဒီလေခဏသွားတယ်ရင်းမိဗလားအဲ့ဒါတွေသေသေးချာချာသိတော့မှာဩကုတာတခြားပျောက်တာတခြားလို့ဒီလိုမခံလိုက်ပါဘူးလူမဆွဲနေတဲ့ဝေဒနာကိုလူကုလိုက်လို့ရှင်းဖြင့်ဝေဒနာဒဂရမတို့ရှိသေးရဲ့ရှိပါဘူး။ဘို့သူပဲတဲ့ခန္ဓာဆွဲနေတဲ့တဏှာကခန္ဓာအိဋ္ဌရဲ့လို့ညာနဲ့သာကုလိုက်သမှာမှန်ပါဘူး။တဏှာပဲနဲ့လေရှိပါဘူး။ခန္ဓာရိဥ္ဇောဝေဒနာခေါင်းကပြောခဲ့တဲ့ဥမာအတိုင်းဝေဒနာမှာမချုပ်ပါနဲ့မပြောက်ပါနဲ့ဆိုလို့ရပါမှန်ပါဘူး။ဘယ်နဲ့ကြောင့်တုံးလို့မဲတဲ့အခါကျတော့ကုစရာရှိတာကုလိုက်တော့ဘူးဆံရပြောက်သွားတယ်မှန်ပါဘူး။သဘောကြ။ဒါရင်ဘုန်းကြီးတို့တရားဓမ္မတွေအိဋ္ဌာရှိတာနဲ့တဏှာသေးတယ်ဆိုတာသဘောကြ။အဲမင်္ဂလေးတရားကိုသွေးဝေဒနာဖြစ်နေတော့သွေးဝေဒနာသွားကုလိုက်တယ်ဆိုတော့မင်္ဂလေးကုခဲ့တယ်ပြောတာ။ဝေဒနာကသွားပြောက်။ယောက်ျားမြူလာရှိတယ်လို့ကုလိုက်တယ်ဘုရုကုခဲ့တော့ယောက်ျားကုခဲ့တာပါပဲ။ကြောက်တော့သူကပြောက်။ဒုလဝေဒနာကပြောက်။အဲတော့သူပဲရှုတော့ကိုခင်ဗျားတို့ဒီအာယရဏတွေတွင်အာယရဏတွေပြင်အာယရဏတွေဝေဒနာတွေစိတ်တွေရှိကြတာပဲပျောက်တော့တဏှာကတဏှာပျောက်တာဒါရင်ဖြစ်ဖြစ်ရှိတာကခမားတို့ဤယုံနာသေတာကတဏှာဖြစ်ဖြစ်ရှိတာကယုံနာသေတာကတဏှာဆိုတော့ဩဟုတ်တာပဲဒါဖြင့်တို့ဖြစ်ဖြစ်ရှုပြီးဒီကလာယုတ်တယ်ရှုဝေဒနာတွေရှုစိတ်တွေရှုရှုရင်ရှင်များတော့လေသနာသေးခြင်းလို့ရှုနေတာကိုဒိဋ္ဌိသေးခြင်းလို့ရှုနေတာဒိဋ္ဌိဆိုတာဒိဋ္ဌိပါဒံသူနဲ့သူသွားတွဲတာသဘောကျအတွင်းနဲ့ပြန်သွားတွဲတဲ့ဥပါဒါဒိဋ္ဌိပါဒံဆိုတာသေးကြပါအေးဒါကြောင့်ဆက်ွယ်နိုင်သေးရလားဘယ်နဲ့ကဖြစ်ဖြစ်ရှုလိုက်တဲ့အခါကျတော့ဒီဘက်ကဖြစ်ဖြစ်ကပျောက်သွားဟိုဘက်ကလည်းဖြစ်ဖြစ်ဖြစ်နေတော့ခင်းတွဲတဲ့ကနာဘယ်သွားနေမနေနိုင်တော့ဖြစ်ပြရှုတာနဲ့တဏှာသေးတယ်ဒိဋ္ဌိသေးတယ်ဆိုတာဖြင့်ဥလဘုရုတကကြွယ်တော့ယနေ့ရှင်းသွားသူ့မိယာတွေဖြတ်ပြီသူတွဲနေတာတွေဖြတ်ပြလိုက်တဲ့အခါကျတော့ရှင်းဖြင့်သူဤနေလို့ဖြစ်သေးတယ်သူကလည်းတဏှာဆိုတာဥပါဒာမျိုးတွေကနှခုဆွဲကြိုင်နေရမှာဘူးအဲအခုတော့ရှိသေးရဲ့လားမရှိပါဘူးသူဘာတွေကိုကျွတ်တို့ကအိဋ္ဌာမန္တိဒုက္ခမမသိခင်တုန်းကတော့သူကဒါမင်းဟာဒါမင်းဟာလို့သူလုံးမယ်မရှိပါဘူးအဲအစင်းတွေကလည်းမင်းလာတာမျက်လုံးကလည်းမင်းမျက်လုံးမင်းကောင်းနေတာတဏှာကြီးကလည်းအလေကနေဆက်ပေးတယ်မဆက်ဘူးလားအဲဒီတဏှာကလည်းအလေကနေဆက်ပေးနေတော့ဘုန်းကြီးတို့တရားဓမ္မတွေမှာတဏှာနဲ့ခန္ဓာနဲ့ခန္ဓာကဒုက္ခသစ္စာတဏှာကသမုဒိယသစ္စာနဲ့ဒီနှခုနဲ့သံသရာကြီးသွားလာဒီနှခုနဲ့ပါတော့ယခုတော့ပြင်ဒကာဓမ္မတွေအင်းဒီနှခုကိုဖြည်းဖြည်းရှုလိုက်တဲ့အခါကျတော့တစ်ခုရှုလိုက်လဲတစ်ခုပြုတ်ကြပါပဲသဘောကျအဲ့ဒီကဲဆိုရှုလိုက်တဲ့အခါကျတော့ရှုတာကဖြည်းဖြည်းအိဋ္ဌာသေတာကသမှုကရာရှုတာကသေးတာကအလဲဆက်သွဲပေးတဲ့သမှုရိယဝန်သေးသဘောကျဖြည်းဖြည်းရှုတာကအင်းသေးတာကသဘောကျလားအဲ့တော့ဒီစဉ်းစားကြည့်မယ်ဆိုရင်ဒကာဓမ္မတွေခုနကသေကုတဲ့ဥပပန္နကိုမရှင်းသေးဘူးလားအဲယောက်ျားကုလိုက်တယ်မိန်းမကုလိုက်တယ်ဆိုတော့ယောက်ျားမိန်းမကလည်းရှင်းနေတာပဲကြောက်တာကဝေဒနာဘောပါကြေးဒါတွေသေးသေးချာချာသိတော့မှာဩတို့ရှုနေတာမှန်လိုက်တဲ့ဖြစ်ချင်းမရှုမပွားလို့ရှင်ဖြင့်ဓာတ်တောင်ချတာမပြတ်ဘူးဆိုတဲ့ဥပမာလဲခေါင်းငါပြောခဲ့လို့လဲတမျိုးရှင်းပါပြီသဘောကျတယ်ဘုရှုတဲ့နေရာမှာရှုမှန်လို့လဲတွေ့တန်းနေတဲ့ဒနာသေးတာလဲသင်ချပါပြီသဘောကျအဲဒါဖြင့်ဒီမှာလာတဲ့မိတွေပါတယ်မျိုးမျိုးပုံ
ငိမ့်ညံလို့ရှိရင်ပြင်ဟိုကဒိုင်မိုရလိုက်လို့ရှိရင်စကားတက်ပဲနေဒီအမိလာငိမ့်ရတယ်မငိမ့်ရဘူးဆက်တွေကဖြတ်ချတယ်မင်းနဲ့ဟိုဒိုင်မိုဆိုရမ်းနဲ့ဆက်တွေနေတော့ဒိုင်မိုကိုရလိုက်ဖြတ်လိုက်လို့ရှိရင်ဖြင့်ဒီအမိတွေကငိမ့်ဟိုဘက်ကမိတွေလည်းငိမ့်ဒီဘက်ကမိတွေရောငိမ့်ပါဘူးဒါရှိပဲနောက်ပဲရှိတဲ့မိတွေရောငိမ့်ပါဘူးအဲရှိပဲနောက်ပဲဆက်သွယ်ပေးတာလေဒိုင်းမူပဲအဲ့ဒီဒိုင်းမူကနေပြီးဆက်သွယ်ပေးတော့ဒိုင်းမူရလိုက်ဆက်လိုက်လို့ရှိရင်ဒကာရမတို့ရှင်မီးနောက်မီးကိုမီးအောင်ညှပ်နိုင်ရဲ့အဲလူရင်ဆက်လိုက်အဲ့ဒါကြောင့်ဒကာရမတို့ဘာရှုရှုတဏှာသေးသေးသေးတာမှတ်ပါဝေဒနာရှုလဲတဏှာသေးသေးသေးတာပဲဆိုတာသိကြပါစိတ်ရှုပြန်တော့သနာတိဒိဋ္ဌိသေးတာပဲဆိုတော့ဖြင့်ဆက်ွယ်တာလေးကအလုံးလူသေးရချင်သူမိယာတွေဘာလို့ပြလိုက်ဆက်တော့ပြလိုက်မိယာတွေကျတော့ဖြစ်တဲ့ရှုပြလိုက်သဘောကျအဲ့ဒါကြောင့်တဘောနဲ့တဘောကကူးတာသာကြည့်ကြပြီတော့တဘောနဲ့တဘောကအကြောင်းကျိုးဆက်တာသာကြည့်ကြပြီတော့သနာရှိတော့ဥပါဒဏ်ရှိပြီးတော့ကံရှိကံရှိတော့ဟောဘဝဇာတိနဲ့သွားဆက်အင်းတဏှာဥပါဒံတို့ရဲ့လက်ချက်ပါလေဘဝဆက်တာဘယ်လိုလက်ချက်ပါလေဩသူဆက်ပဲသူဆက်ပဲကံဒီဘဝသုတိနဲ့ဟောဘဝပြိတ္တိတွေနဲ့ကိုဆက်နေဒီဘဝသုတိကလည်းဒုက္ခသစ္စာဟောဘဝပြိတ္တိတွေကဒုက္ခသစ္စာဩသူဒုက္ခသစ္စာနှစ်ခုဆက်ပဲဒီမှာလည်းပြမဲ့အာယတနာကလည်းဘာသစ္စာအတွင်းကအဲဒုက္ခသစ္စာနှစ်ခုကိုသူကဆက်ပြီပေါ်ရဩဒါဖြင့်ဇာဘုန်းကြီးမျိုးမျိုးဦးမာရင်းနဲ့သံဃာဆက်ပုံတွေပါပြလိုက်တဲ့အခါကျတော့တဏှာဥပါဒံလက်ချက်ကြောင့်ဒုက္ခဒုက္ခဆက်ရတာတဏှာဥပါဒံလက်ချက်ကြောင့်ဒုက္ခဆက်ရတယ်ဆိုတာသိကြပါလားသိပါပါဒါဖြင့်ဟိုသူဟိုမဆက်ခင်ကျွတ်တို့ကဒီမှာသူဆက်နေတဲ့နှစ်ခုကိုကျွတ်တို့ကဖြတ်လိုက်ရလို့ရှင်နောက်ဆက်တွဲလာနိုင်ပါဦးဒါကြောင့်သံတရာဆက်မှာဆိုလို့တဏှာဥပါဒံဒီတိုင်းသာထားလို့ရှိရင်သူဒီတဏှာကနေဥပါဒံဥပါဒံကနေကံကံကနေဟိုဘဝဇာတိကိုသူဆက်တော့မယ်မဆက်ပါနဲ့ဆိုလို့မရဘူးဆိုတာသိကြဗလားအဲ့ဒီတော့သူ့ကိုကဲမင်းသေမတော့မဆက်နဲ့ကွာအရှင်ကပဲဖြတ်ပါတော့မယ်ဆိုတော့သူကြည့်တာဒကာဓမ္မတို့အလဲဆက်သွေးပေးနေခန္ဓာကိုအဲခန္ဓာနဲ့ခန္ဓာတွေခန္ဓာဆိုတာခန္ဓာဒီဘက်ကလည်းခန္ဓာ၅ပါးပဲထားပါတော့အတွင်းခန္ဓာနဲ့ပြင်ခန္ဓာတွေနဲ့ဘယ်နဲ့လဲအတွင်းခန္ဓာပြင်ခန္ဓာဆက်ပင်နေတာဘယ်လိုပါလိမ့်မလို့ဒါမှမဟုတ်ကွာဒါပြင်အတွင်းခန္ဓာလည်းတော့ဖြစ်ဖြစ်ရှိမယ်ပြင်ခန္ဓာလည်းဖြစ်ဖြစ်အိဋ္ဌရှိမယ်ဆိုတော့သူဆက်နိုင်လေမဆက်နိုင်တော့တဏှာသေးတော့ဥပါဒံသေးတယ်ဥပါဒံသေးတော့ကံသေးတော့နောက်ဘဝဇာတိဆက်လို့ဩဒါဖြင့်မသေးခင်ကမဆက်အောင်လုံးမှာမဆက်မှာပါလားပေါ်ကြဘယ်လိုမှတ်ကြပါမသေးခင်ကမဆက်အောင်လုံးမှာမဆက်မှာရှင်းပြီနော်ဘယ်နည်းတရားနှလုံးသွင်းကြတရားနှလုံးသွင်းကြနာလဲနာကြမှတ်လဲမှတ်ကြကျင်လဲကျင်ကြလို့အစကပြောခဲ့နော်အဲဒီဟာလေးတော့ပြမပြောက်ကြပါနဲ့နာလဲနာကြပါနာပြီးတော့လည်းသိအောင်လည်းလုပ်ပါသိပြီဒီကလာဘာလို့อ่ะအဲကျင့်ဆိုတာကဒကာရမတွေဒီမဲ့ခင်ဘူးစင်တဲ့အဲဖြစ်ပြည့်ရှုပေးပါဆိုတာအဲ့ဒါကျင့်တာပဲဒီဟာဘုမမကျင့်တော့ဘူးဆိုလို့ရှိရင်ခင်ဗျားတို့ဒီဘဝကတည်းလို့ရှိရင်တဏှာမချုပ်တဏှာမချုပ်လို့ရှိရင်ဥပါဒါမချုပ်ဥပါဒါမချုပ်လို့ရှိရင်ကံကောကံမချုပ်လို့ရှိရင်ကမ္မံသတ္တိဝိပ္ပစရိဆိုတဲ့အတိုင်းကံကနေပြီးဇာတိကျုပ်ပေးချလိုက်ဇာတိကျုပ်ပေးချလိုက်တော့ဒကာရမတွေဇာတိဘာသစ္စာလဲဩတဏှာမပြတ်လို့ဒုက္ခရောက်ဝလိခြင်းတဏှာမပြတ်လို့ဒုက္ခရောက်ဝကနမင်းနေတဲ့တရားကိုလည်းမသိတော့ဒကာဓမ္မတွေကမဖြတ်ကြဘူးအခုတော့ပြန်ရှင်းပါပြီကနကအတွင်းမိလိုက်အတွင်းနဲ့ပြန်ဆက်ပင်နေတာဘယ်လိုပါလိမ့်ဒါပြန်အတွင်းဖြစ်တဲ့ရှုလိုက်တဲ့ကနပြပြန်ရှုလိုက်လဲဒါကြောင့်ဘုရားသခင်ကိုရမကြီးကဣဇ္ဇတံဝါဘိဓာဝဩလိုက်ကံဝတုခုမဣဇ္ဇတာယောဘိဓာယောဟောရှာကနကြီးညီနေလို့ပေါ့ဗျာဘ
သဘောပါကြ။အဲဒီကဲတော့ဒကာဓမ္မတွေကရှုလိုက်မယ်လို့ဆိုလို့ရှိရင်ဖြင်းတဲ့အခုသူပြောတဲ့ဥပမာကတော့သူတရားတိုင်းဟောနေလို့ခွန်ကြီးကအတွင်းနဲ့ပြင်ဆက်ဆက်ဓာလို့သင်ချားနေ။ခင်ဗျားတို့မှာစိတ်မရှိရင်စိတ်နဲ့တဏှာဆက်သွယ်နေ။ဝေဒနာမရှိရင်ဟောရုပ်တည်မရှိရင်ရုပ်နဲ့တဏှာနဲ့ဆက်သွယ်နေတာပဲဆိုတော့ဒါဖြင့်ရုပ်နဲ့ရှိတာကိုရုပ်မရှိရင်ရုပ်နဲ့ဆက်သွယ်နေတာ။နာမရှိရင်နာနဲ့ဆက်သွယ်နေတော့ဒကာဓမ္မတို့ယုံနာကိုသူခင်နေလို့ရှိရင်ဒီယုံနာကလည်းဒုက္ခသစ္စာသူခင်တာကသမုဒိယသစ္စာသူမသေးပြန်တော့ကဒကာဓမ္မတွေနောက်ဘဝရပြန်တော့ယုံနာရအောင်ယုံနာရရင်အဲ့ဒီယုံနာကိုသူဒီကားလို့ရှိရင်အရင်လိုပြန်ဆက်ပေးမယ်မဆက်ပေးဘူးအဲ့ဒီကလေးဆက်လို့ရှိရင်တန်တရားစကံသတ်ဆရာမြင်ရသေးရဲ့လားအင်းဒီဘဝယုံနာဒုက္ခသစ္စာနဲ့နေနောက်ဘဝယုံနာဒုက္ခသစ္စာသေတော့တဲ့ယုံနာဒုက္ခသစ္စာနဲ့သေသဘောပါကြ။အဲဒါကြောင့်တရားဓမ္မတွေဝိပဿနာရှိမှုမရှိခဲ့သေးရှိတော့ဒါအတံချထားလို့မပြတ်ဘူးဆိုတဲ့အတိုင်းဝရိယစိုက်တတိထဝရိယစိုက်ပညာနဲ့ရှုဆိုတဲ့သုံးချက်ကိုမမေ့ပါနဲ့။တတိထဝရိယစိုက်ပညာနဲ့ရှုသဘောကြကြ။တတိထဝရိယစိုက်အဲပေါ်လာတဲ့တရားလေးတတိထပြီးကာလဝရိယဟောပေါ်လာပြီလို့ဝရိယစိုက်ပြီးဒီကလာပညာနဲ့သာရှုပေးပါရှုလိုက်ပြီဆိုမှပြန်ဒကာရမတွေခန္ဓာကိုယ်ကအင်းဘာခန္ဓာမှမဟုတ်ဘူးနိစ္စဒုက္ခသစ္စာခန္ဓာကိုယ်ဒီခန္ဓာကိုယ်ကြီးကဘာပါလဲအနိစ္စဒုက္ခသစ္စာခန္ဓာကိုယ်ကြီးဖြစ်နေတော့အနိစ္စတွေ့ရင်ဒုက္ခသစ္စာတွေ့တာပဲအဲဒီဒုက္ခသစ္စာတွေ့တော့ဒါဒုက္ခသစ္စာပဲဒါဒုက္ခသစ္စာဖြစ်တဲ့ဒုက္ခသစ္စာပဲဖြစ်ပြရဒုက္ခသစ္စာပဲလို့ကြိုက်တာတစ်ခုခုကိုရှုပါမှန်ပါဗျာတို့ကဲလို့ရှုလို့ရှိရင်ဖြစ်ပြကဒုက္ခသစ္စာသိတာကမဂ္ဂသစ္စာသိတာဟောဟောသူ့လိုလိုသိသွားမှန်ပါဗျာဖြစ်ပြကဘာသစ္စာဒုက္ခသစ္စာအင်းရှုတာကသေးတာကကဲသမှုရိယသူ့ရှုလို့သေးတာလားဖြစ်ပြည့်ရှုတာနဲ့သူ့လိုလိုသေးသွားတာဖြစ်ပြည့်ရှုတာလားဟောသူကငါကောဖြစ်ပြည့်မဟုတ်တဲ့တရားရဲ့လို့ဆိုပြီးတွေ့နေတာအခုတော့ကျေသူကဖြစ်ပြည့်အိဋ္ဌာမန်သိတော့သူတွေ့သေးရဲ့အဲမတွေ့တော့ဒကာဓမ္မတွေဒီကားလို့ရှင်ဘာပူစီရရှိတော့အေးဒါကြောင့်ဘုန်းကြီးတို့ဒကာဓမ္မတွေကာယ ानु ပသနာကြိုက်ရရှိပါဝေဒနုပသနာကြိုက်လေစိတ်ဓာနုပသနာကြိုက်လေအဲနောက်ဆုံးသိကြတော့ဖြစ်ပြဒုက္ခသစ္စာဆိုတဲ့ဓမ္မနုပသနာတွေဝင်လာဘယ်တဲ့ဝင်လာအေးဓမ္မနုပသနာဖြစ်ပြနောက်ဆုံးသိကြနေကြတော့ဘာလာလားဖြစ်ပြဒုက္ခသစ္စာပဲဖြစ်ပြဒုက္ခသစ္စာပဲလို့တရားသစ်တို့ကကြိုးစားပြီးဝရိယစိုက်ပြီးတတိထဝရိယစိုက်ပညာနဲ့ရှုကြလို့ရှိရင်ဖြင့်ဘုရားရှင်ကိုရမကြီးကသတော်ဘိက္ခွေဘိက္ခုဝိရိယသံသနာကာရောအယံဝမာကဏုတာဘိက္ခွေငါးရှိသာတိများသောသတော်သတိရှိသည်ဖြစ်သံသနာပညာရှိသည်ဖြစ်၍ဝိရိယနေကြသမှာကွာငါမရှိတဲ့အခါမှာသတိထားဝရိယစိုက်ပြီးပညာနဲ့နေကြသမှာအယံဤငါပြောခဲ့တဲ့စကားသုံးခုဒီဘောဓမာကံသင်္ချေသားတို့ဟာအနုသာသနေအကြီးဆုံးသောအဆုံးမှကြီးပဲတိဋ္ဌဝရိယစိတ်ပညာနဲ့သာရှုဆိုတဲ့ငါစကားကွာမင်းတို့ဥပိ္ပနာပဲသေပဲကာကွယ်နိုင်တဲ့တရားပါဘုရားဘာကြတတိဋ္ဌဝရိယစိတ်ပညာနဲ့ရှုဆိုတာဘာကာကွယ်နိုင်ပါလိမ့်အပေပေးတွေရောဥပိ္ပနာပဲသေပဲတောင်ကာကွယ်နိုင်တယ်ဆိုတဲ့ကောဥနာသေးမှမရှိတော့ဘူးအပေဆိုတာခန္ဓာရှိမှရောက်ခန္ဓာမရှိတော့ရောက်เสียမြင်သေးရဲ့အဲ့ဒါလေးတကသစ်တွင်ကွာဘုလားဘုတို့တကကျွဲတို့ကပိုင်ပိုင်နေနေသိတဲ့ခါကျတော့ဩအပေရောက်ပါဆိုတော့လက်ခန္ဓာရှိလို့ခန္ဓာဘယ်သူကလုပ်ပါလိမ့်တဏှာကဩသူတို့လည်းတဏှာကသမုဒိယသစ္စာခန္ဓာကဒုက္ခသစ္စာလောကမားကသမုဒိယသစ္စာဗျာပေါ်လမားကအင်းလောကမားကပေါ်သမားကအဲတဏှာကသမုဒိယသစ္စာလုက္ကမ
တဏှာအားထုတ်လိုက်တော့ခန္ဓာကြီးပေါ်လာ။အဲ့ဒါကြီးကဘာသစ္စာ။အေးဒါကြောင့်ခင်ဗျားတို့တသံတရားလုံးမှာသမှုရိယာနဲ့ဒုက္ခနဲ့ကြီးပဲနေခဲ့ရတော့။သမှုရိယာသစ္စာဆိုတာကတရားဓမ္မတို့အပူဓာတ်။ဘောကြ။ဒါပြန်သမှုရိယာသစ္စာကမီဒုက္ခသစ္စာကခြင်းဘယ်လိုမှတ်ကြ။ဩဒါဖြင့်ဒကာရမတို့တသံတရားလုံးသင်္မိတွဲပြီးဒကာလသံဃာရဲလက်ခကြသံဃာရဲဘယ်လိုနေခကြဩဒါဖြင့်လောင်စာနေမိတွဲကြည်သာရင်လည်းပြီးဒကာလနေရတယ်ဖြစ်ပြန်ပါရှိသေးတယ်ဩဒါဖြင့်ဒီလိုအခါမှာလောင်စာသိရင်မင်းမငြိမ်းရင်တော့ဖြင့်ဒကာသက်ကောင်းနိုင်ကြမမြင်တော့မြင်နိုင်လေလားအဲဒါကြောင့်နိဗ္ဗာန်ဆိုတာဘာပါလဲငါတို့မေးတဲ့အခါကျတော့မဒကာသစ်တို့ဖြေနေကြတဲ့လောင်စာသိမိငိမ့်တာပါဗျာနိဗ္ဗာန်ဆိုတာလောင်စာသိမိငိမ့်တာပါဗျာသဘောကျနိဗ္ဗာန်ဆိုတာဘာပါလဲလောင်စာကဒုက္ခသစ္စာမိကသမုဒယသစ္စာသမုဒယနဲ့ဒုက္ခကုံညာရှိတယ်နိဗ္ဗာန်ကျမ်းနေမဲ့လည်းကျမ်းနေဩဒါဖြင့်နိဗ္ဗာန်ဆိုတာလေးထဲမှာနှဲ့နှုတ်ရင်နှဲ့ကြံတာမျိုးပါလားခန္ဓာရှိတုံးမှာနှဲ့ကြံခန္ဓာရှိတုံးကြတော့ဘုရားဓမ္မတွေနိဗ္ဗာန်ရတဲ့ပုဂ္ဂိုလ်မှာတဲ့နှခုသေးတော့ဘယ်လောက်ကြံသစ္စာ၄ပါးဟုတ်ဗျသစ္စာ၄ပါးနှခုသေးသွားတော့နှခုကြံတယ်ဆိုတော့နိရောဓနဲ့မက်ကကြံတယ်ဒါဖြင့်နိဗ္ဗာန်ဘာမှမရှိတာလားတဲ့ဒုက္ခသမုဒယချုပ်သွားရင်နိဗ္ဗာန်နဲ့မက်ကနိရောဓနဲ့မက်ကကြံနေတာရှိနေတယ်တရားဆိုတော့ပေါ်လာကြပါဘုရားရှင်းကြဒါဖြင့်ခန္ဓာကိုယ်ကိုဗျာမရှိတော့ပါဘူးဒီဆိုတော့မက်ကလည်းခန္ဓာဖြစ်နေတဲ့အတွက်မက်ကသင်္ခါရခန္ဓာဖြစ်နေအဲ့ဒီမက်ညာလည်းချုပ်သွားတဲ့အခါနိဗ္ဗာန်ကြီးကြံနေဘုရားဘယ်နဲ့လဲဘယ်သေးသွားတဲ့အခါကျတော့နိဗ္ဗာန်ကြီးကြံနေနိဗ္ဗာန်ဆိုတာဘာတော့မပြီးတဲ့ကသံတိလက္ခဏာနိရောဓသစ္စာ။ဩအေးချမ်းပြီးကြံနေတာ။မှန်ပါဗျာ။သစ္ဆုတိရာသံမသေးတာကြီးကြံနေ။မှန်ပါဗျာ။သစ္ဆုတိရာသံမသေးတာကြံနေတယ်။ဩမသေးရမှန်ပြီးနိဗ္ဗာန်ဆိုတာဒါပါကလား။ဒါပြန်နိဗ္ဗာန်မရှိတာလားရှိတာလား။အဲလုတ်တဲ့ပုဂ္ဂိုလ်မှရှိတယ်။မလုတ်တဲ့ပုဂ္ဂိုလ်မှာဘယ်ကမှမရှိဘူးဆိုတော့ခင်ဗျားတို့သာလင်ကမွန်တယ်ဆိုမျိုးညာတကာတွေပြောကြပါ။ဩနိဗ္ဗာန်ဆိုတာသစ္စာ၄ပါးနှစ်နှုတ်နှစ်ကြံနေတယ်ဆိုတော့နိဗ္ဗာန်ရှိနေတာ။သစ္စာ၄ပါးဆိုတာ၄ပါးဟုတ်လား။ဒုက္ခနဲ့သမုဒိယလောင်စာနဲ့မင်းသိမ့်သွားတယ်ဆိုလို့ရှိရင်လောင်စာနဲ့မင်းငိမ့်သွားတယ်ဆိုလို့ရှိရင်လောင်စာလည်းမရှိဘူးမင်းလည်းမရှိတော့ဘူး။သဘောကျ။ဒါဖြင့်ငြိမ့်တာရဲ့ငြိမ့်တာသိတာရဲ့ကြမ်းနေတော့ဘာတွေကြမ်းနေလဲငြိမ့်တာကနိရောဓသစ္စာငြိမ့်မှန်သိတာကမဂ္ဂသစ္စာဒါတွေကြမ်းနေဒါခန္ဓာရှိတုံးကိုယ်ကကိုယ်တွေးပါပဲဆိုတာသိကြပါလားဒိုင်းခန္ဓာသုတိမနေသိလုံးကြပါစို့မသိရမဲ့ပုဂ္ဂိုလ်ကမရှိလို့ခန္ဓာပါပရိနိဗ္ဗာန်စံသွားတာကြောင့်မဒဂရမတို့မက်တာချုပ်သွားတယ်နိဗ္ဗာန်ကမချုပ်ဘူးဘာကြ။မဉ္ဇဏ်ကလား။နိဗ္ဗာန်ကဒါဖြင့်နိဗ္ဗာန်ဆိုတာရှိတယ်လားမရှိတာလားမေးမနဲ့ဖြေကြ။အဲဒီရှိတဲ့နိဗ္ဗာန်မှသာလင်ဒကာရမတို့လောင်စာလည်းမပါမေးလည်းမပါဖြစ်ပြီးဒကာလာနေတဲ့အတွက်ဩချမ်းသာသက်သက်နဲ့နေတာနိဗ္ဗာန်ပါလား။ချမ်းသာသက်သက်နဲ့နေတာနိဗ္ဗာန်ပါဗျာ။သေးသေးကြရကရမတို့တစ်သက်မှတစ်ခါဆိုသလိုကြားကြကျုံကြတွေ့ကြရတာနော်မှန်ပါဗျာသစ္စာလေးပါနှင့်နှောက်ရင်ပါကြံတဲ့ဒါဖြင့်နှင့်နှောက်လိုက်တော့နှုတ်လိုက်တဲ့နေ့ကပါတဲ့လောင်စာနေမိနှုတ်လိုက်မှန်ပါဗျာသတ္တနေရာလုံးကလောင်စာနေမိနေနေရတာအဲ့ဒါကိုနှုတ်လိုက်မှန်ပါဗျာလောင်စာနေမိနှုတ်လိုက်တဲ့အခါကျလို့ရှင်းဖြင့်လောင်စာမရှိတာရဲ့လောင်စာမရှိတာသိတာရဲ့ဒါကြံနေလောင်စာမရှိတာရဲ့မရှိတာကိုသိတာရဲ့ဆိုတော့နိဗ္ဗာန်နဲ့မဉ္ဇဉ်ကျမ်းနေနိဗ္ဗာန်မဉ္ဇဉ်ဘုံဉ္ဇဉ်တွေအကုန်ကျမ်းနေတယ်ဆိုတာသဘောကျအဲ့ဒါတွေကျမ်းနေတဲ့အခါကျတော့ခန္ဓာရှိတုံးမှာတော့ဩငါတော့ပြန်တရားကြပြီလောင်စာနဲ့မီးဖြင့်
သတ်သိမ့်သွားပြီတသံနေရာလုံးလောင်းစားနေမိနေပဲနေခဲ့ရတပည့်ကြတသံနေရာလုံးဝါနေနေခဲ့ရအဲအဲ့ဒီနှစ်ခုဟာကိုယ့်ရှိတယ်မဲသမှုရိယာကလည်းချုပ်ဘုရားသခင်ကိုရမကြီးရှင်သာရိပုတ္တရာရှင်မောဂရဏတို့မှာသမှုရိယာကလည်းချုပ်ဒုက္ခကလည်းချုပ်တာသူမြင်သွားတယ်အဲသူ့မှာပါကြံတော့တော့ဆိုတော့ရှင်ပြင်းနှဲ့နှုတ်တော့နှဲ့ကြံရတယ်ညီရတဲ့မဲကမကြံရဘူးလားဂါရမတို့ဗာရိကျမ်းရဲ့တို့နိရောဓနဲ့နိရောဓဆိုတာနိဗ္ဗာန်မဂ္ဂဆိုတာညာမဉ္ဇဉ်ဖုံညာနေကြံပြီးဒီကလာနေတော့တယ်ဆိုတာမှတ်လိုက်ပါဒါခန္ဓာရှိတုံးကသိရပါဘူးအဲ့ဒါတောက်ပါရိသေသနိဗ္ဗာန်တဲ့ခန္ဓာရှိတုံးကိုချမ်းသာတွေ့ပါပြီငါဖြင့်လောင်းလန်းနေမိရဖြင့်လုံးလုံးမရှိတော့ဘူးဆိုပြီးဒီကလာအနဝန္တာပါလေဘောပါကြ။ကောင်းပြီ။ဒါပြန်လောင်စာနဲ့မိသိမ့်သွားတော့ကိုတဲ့။ငိမ့်တဲ့နေရာရေဒကာဓမ္မတို့ငိမ့်တာသိတာလေးရဲ့ကျမ်းကြီး။ငိမ့်တဲ့နေရာရေငိမ့်တာသိတာလေးကျမ်းကြီးတာခန္ဓာရှိတော့မှချမ်းသာတာတွေ့ရတယ်။ဒိုင်းခန္ဓာမရှိတဲ့ခါကျတော့ရှင်းတယ်ကဲသေးကြပါစို့ဆိုပြီးသေးတဲ့ခါကျတော့ရှင်းဖြင့်ဘာလဲကသိတာလေးချုပ်ပြီးတကလားငိမ့်တဲ့တစ်ခုတည်းနဲ့ချုပ်လို့နေရ။တပည့်ကြအဲ့ဒါအခုပြောနေတာကတော့ဖြင့်ဒကာဓမ္မတို့အပြောပဲလို့မှတ်ပါကိုယ်တိုင်လှုပ်ကြည့်ပြီးကိုယ်တိုင်တွေ့ရပါလိမ့်မယ်ဆိုတာသိသိချာချာပါပဲအဲ့ဒါဒကာဓမ္မတို့ဘယ်နဲ့မှန်းကြည့်တဲ့ရှင်နန္ဒကခေါ်လိုက်တဲ့အခါကျတော့ရှင်နန္ဒကဒီဒီတရားတွေဟောပြီးကဲဘိက္ခုနီမတို့သွားကြတော့ဆိုပြီးနင်းလိုက်တော့ဘိက္ခုနီမတွေကသွားကြတော့ဘုရားရှင်ရောက်ဘုရားရှင်ရောက်သွားတဲ့အခါကျတော့ဘုရားသခင်ကိုရမကြီးကရင်းမိသားကိုသူဟောရင်ကြွမဲ့နားရဆိုတော့သိကြပြီသားဘယ်နေတော့ဘေးဘိက္ခုနီမတွေဒီနေ့14ရက်လား15ရက်လားဟာ14ရက်လားဒီလား15ရက်လားဒီလားလို့မေးတာပေါ့15ရက်မှလားပြည့်တာဟုတ်ဒီနေ့14ရက်ရှိသေးတယ်ဘုရားသိအခုမကြွသေးဘူးဆိုတော့သိဒါနဲ့နန္ဒကကိုဟေးနန္ဒကလာအောင်ကွာနေ့ပြန်ကြတော့ခေါ်ပြမင်းမဲ့ဟောရမယ်မင်းပဲဟောရမယ်သူပြီးဟောခိုင်းလိုက်တယ်။နေပြန်တရားပဲပြန်ဟောတယ်။နေပြန်ကြတော့သောတာပန်မှန်ထားတဲ့ပုဂ္ဂိုလ်ရှင်သန္တကနေရတရားနာရလို့သောတာပန်ဒီမယ်ဆိုတဲ့ပုဂ္ဂိုလ်သောတာပန်လို့ဒီ။ငရဂါမှန်ထားတဲ့ပုဂ္ဂိုလ်အနာဂါမှန်ထားတဲ့ပုဂ္ဂိုလ်ဉာဏ်သာရီအောင်မှန်ထားတဲ့ပုဂ္ဂိုလ်ဒါကြောင့်မှန်းကြေကလည်းလူသေးတယ်။မှန်းကြေကလည်းလူသေးတယ်ကိုမှန်းကြေတိုင်းကိုဖြီးပေါက်ကြတာ။ဘောပါကြအဲ့ဒီလိုဖြစ်သွားတော့မှနောက်တစ်နေ့ဒီသွားတော့မှဘဂဝန်မရေရှင်နန္ဒကကနောက်တစ်ခါဟောပြီးသွားကြတော့ဆိုပြီးဘုရားရှင်နှံလိုက်ပါဘုရားရှင်နှံတော့ဘုရားရှင်ကိုရမေကြီးကဒီနေ့တော့ပြန်15ရက်နေနဲ့သူဟေးဘဂဝန်မရေပြောတာပေါ့လေမင်းတို့အလိုတွေကိုပြည့်ကုန်ပြီဆင်းနေပြောတာပါပဲဟုတ်ပါတယ်ဗျာလို့ပြောတာပဲအကုန်ပဲတပည့်တွေကြွတောင်းဝင်ကြပါတယ်ဆံရဆံရဝင်ကြပါတယ်တော့အကုန်လျှောက်တယ်ဒါကြောင့်ဖခင်ကပြောခဲ့တဲ့တရားမှာမင်းကြီးမလျှော့လိုက်ပါနဲ့ဆိုတာကလည်းဒီဝိတုကလာနေပါဘုရား။တပည့်ကြ။မင်းကြီးလျှော့လို့တော်ပါ။မတော်ပါဘူးဗျာ။ဒါကြောင့်တရားဓမ္မတို့ရှင်ကြီးလေးပုံရှိတဲ့နေ့ကသုံးပုံရေးသေးပြီးပညာဆိုတဲ့တပုံကြံနေရင်သုံးမကြသေးဘူးဆိုတော့ဆရာလည်းခင်ဗျားတို့သိပြီးသားဖြစ်ပါလိမ့်မယ်။မှန်ပါဘူး။ရှင်ကြီးလေးပုံရှိတဲ့သုံးပုံရေးသေးပြီးတပုံအိမ်ပေါ်မှာကြံနေရင်ဘာသုံးချ။မှန်ပါဘူး။လေးဘုံကလုံးသေးပြင်အနန္တောသက်ပါတယ်ဆိုတော့ဘာမှငင်းစံနေကြရမလို့ပါဘူးလူလေးရအဲ့ဒါကြောင့်တမဲ့ရလို့ရှိရင်တပုံသာသေးတာပဲနမဲ့ရရင်နှစ်ပုံသေးတာသုံးမဲ့ရရင်လေးမဲ့ရရင်အဲအကုန်ပြောင်းတာကောင်းဆုံးပဲဆိုတာစိတ်ထားပြီးဒီကရာတခါတော့မှန်းရင်နဲ့တို့တော့ဒီဘဝခန္ဓာစားသိငင်းရဖြစ်တဲ့ဒါကြရခန္ဓာကိုမရှိအောင်ပဲကြိုးစားတော့မယ်ခန္ဓာစားသိငြိမ်းရဖြစ်တဲ့နိဗ္ဗာန်သာသွားတော့မယ်ဆိုတဲ့စိတ်ထားနဲ့ဒီတိုင်းဝေဒနာကြိုက်တဲ့လူကဝေဒနာရှုကြပါစိတ်ကြိုက်တဲ့လူကစိတ်ရှုပါအဲဒီတိုင်းမှန်းကြီးကြီးကြီးသာရှုလို့ရှင်ရနိုင်ပါတယ်ဆိုတဲ့ဥစ္စာလည်းသိကြပါတယ်ရှင်းမြတ်ဂိုင်းဒီနေ့ဒီရင်တော်ကြပါ